Hello, အားလုံးမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ဒီနေ့ညမှာ Manchester United က Arsenal ကိုအိမ်ဝင်းမှာလက်ခံကစားရမယ်ပေါ့ဗျာအဲ့ဒီပွဲစဉ်တွေထုံးစံနိုင်မယ်ကျွန်တော်တို့ဒါ Pre-match Talk Video ပေါ့ဆိုတော့ဒီနေ့ညမှာကျွန်တော်တို့ဒါ Watch Long ရှိပါတယ်ထုံးစံနိုင်မယ်ပေါ့ Watch Long ရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါပွဲပြီးသုံးသပ်ချက်ကျွန်တော် Live လုပ်သွားမယ်အဲ့တော့ပြီးရင်လည်းပဲကျွန်တော်တို့ဒါ Fan Discussion ရှိဖို့အချိန်ကြီးများပါတယ်အဲ့ဒါကိုလည်းကျွန်တော် Watch Long မှာထပ်ပြီးတော့ Confirm ပေးပါမယ်ဆိုတော့ United က Arsenal ကိုအိမ်ဝင်းမှာလက်ခံကစားရမယ်ဒါကျွန်တော်တို့အားလုံးသိတဲ့အတိုင်း United အတွက်ဥရောပဝင်ခွင့်မျှော်လင့်ချက်ဒီလုံးဝမရှိတဲ့လောက်ကျွန်တော်နေသွားပြီအာဆင်နယ်အတွက်ချန်ပီယံဖြစ်ဖို့မျှော်လင့်ချက်ဒီနှစ်ပွဲပဲကျွန်တော်ကျန်တော့တယ်အဲ့ဒီနှစ်ပွဲမှာသူတို့မဖြစ်မနေအနိုင်ရဖို့လိုတယ်ပေါ့ဒီနေရာမှာ City ရဲ့ဘက်ကချီမချော်ဘူးဆိုရင်တော့သူတို့မတက်နိုင်ဘူးပေါ့ဗျာဒါပေမဲ့ City ရဲ့ဘက်ကကြားပွဲနှစ်ပွဲမှာချီချော်လို့ချော်ညားဆိုတဲ့ပုံစံနဲ့အာဆင်နယ်ဟာဒီပွဲကိုမဖြစ်မနေကိုနိုင်ကိုနိုင်ဖို့သူတို့ကြိုးပမ်းမှာပေါ့ဆိုတော့အာဆင်နယ်ရဲ့ဘက်ကနောက်ဆုံး Old Trafford ကိုလာကစားထားတဲ့18ပွဲမှာတပွဲပဲနိုင်ထားသေးတယ်ပေါ့နော်ဆိုတော့တပွဲပဲနိုင်ထားသေးတယ်သူတို့၄ပွဲလောက်လာမှသူတို့တည်ကြထားသေးတယ်ဆိုတော့ Arsenal ဟာ Old Trafford မှာတိတ်ကောင်းတဲ့ record တော့ကျွန်တော်ရမထားဘူးဒါပေမဲ့ကျွန်တော်အားလုံးသိတယ်လို့ပဲဒီနှစ်သင်းကလက်ရှိဒီအချိန်မှာကွာဟာမူကတအားကြီးနေပြီကွာဟာမူကတအားကြီးနေပြီလက်ရှိ Arsenal ဟာကိုရီ United နဲ့ရှင်လို့ရှိရင်ဒါလုံးဝ level မတူတော့ဘူးဗျာတိုက်စင်မှာဆိုလို့ရှိရင်လည်းတကယ်ကောင်းနေတယ် playing pattern တွေလည်းကျွန်တော်တွေ့ရတယ်ဝါရီတွေလည်းကျွန်တော်တွေ့ရတယ်ကွင်းလင်မှာဆိုလို့ရှိရင်လည်းချစ်လူမှုကိုကျွန်တော်တွေ့ရတယ်ပြိုင်မဲ့ကိုဖိကစားနိုင်စွမ်းရှိတယ် physicality ကောင်းတဲ့ကစားမားတွေရှိတယ်ခန်စစ်ဆိုလို့ရှိရင်လည်း factual center back တွေကျွန်တော်ရှိတယ်လို့လုံးဝခန်စစ်မှာအပြည့်အဝသူတို့ဦးစားပေးရွေးချယ်တဲ့ကစားမားတွေကျွန်တော်ရှိတယ်တသင်းလုံးနီးပါအာဆင်နယ်ရဲ့ဘက်ကအပြည့်အဝဆိုလို့ကျွန်တော်ကောင်းမွန်နေတာဆိုတော့ကိုရီယူနိုက်တက်ကိုကောင်းကောင်းကြီးဒုက္ခပေးလာအောင်ပါပေါ့အာရှစ်နှစ်ဒီမှာအူထရက်ဖို့မှာဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်ဆိုတာတွေထက်ဒီနှစ်အာဆင်နယ်ကအရင်အာဆင်နယ်မဟုတ်တော့တယ်လို့ဒီနေ့ United ကလည်းပြီးခဲ့တဲ့နှစ်က United ကပို့ပြီးတော့စုပ်နေတဲ့အနေအထားမျိုးအသင်းကြီးတွေအကုန်လုံးထဲမှာတိုင်အပတ်ဆုံးအသင်းမျိုးဆိုတဲ့အတွက်ကျွန်တော်တို့ကမျှော်လင့်ချက်တွေကျွန်တော်အများကြီးမရှိပါဘူးเนาะတရီတောင်မှမျှော်လင့်လို့မရတဲ့အနေအထားမျိုးဗျာဆိုတော့ဒီညမှာ Eric Ten Hag နဲ့ Manchester United တို့ကဟိုကျွန်တော်ပြိတ္တတွေအရာတော့မျှော်လင့်ချက်အများကြီးမရှိဘူးပေါ့ဟုတ်တယ်မလားเนาะအော်ဒီကောင်တွေကိုဒုက္ခပေးနိုင်နေကောင်းနေပဲပေါ့တိုးတော့လည်းပဲကျွန်တော်ကမျှော်လင့်ချက်အများကြီးမရှိဘူးတိုးတော့ United ရဲ့ဘက်ကကျွန်တော်တက်နိုင်နေများတော့ဘောနော်အဖက်ဖက်ကကျွန်တော်တို့ဒီဒုက္ခပြီးဝေးကျွန်တော်ကြိုးပမ်းမှာဘာလို့လဲဆိုတော့ United ဟာထပါတော့ဗျာကျွန်တော်ပြိတ္တတချို့ကကျတော့အာဒီနေ့ပွဲစဉ်မှာနိုင်သွားတယ်ဆိုလို့ရှိရင် City ကိုနော်ဖလား၄နှစ်ဆက်နော်ပေးရလို့ဖြစ်မှာမနိုင်ကြညတဲ့သူတွေလည်းရှိတယ်ဟောဒါတချို့ကျတော့လေ City နိုင်တာမနိုင်တာဆိုတာမျိုးထက်ဘောနော် Arsenal ကိုဖလားမပေးကြညတဲ့သူတွေကျွန်တော်ရှိတယ်ဆိုတော့တက်နိုင်နေများဒုက္ခပြီးဝေးကြိုးပမ်းမှရမယ်ဘာညာပေါ့ဆိုတော့ဒီနေရာမှာ United ဘက်ကကျွန်တော်တို့ရွေးချယ်စရာအများကြီးမရှိဘူးအဲ့လိုလေဆိုတော့ကျွန်တော်မန်ချက်စတာစီးတီးကိုဒီယာဒီမှာဖလားမရစီခြင်းမှုဆိုလို့ရင်ညံ့ကြိမ်ကျွန်တော်တို့တွေ့ခဲ့တယ်စီးတီးအိမ်ဝင်မှာသွားကစားတဲ့ရှုံးနေယူနိုက်တက်အိမ်ဝင်မှာကျွန်တော်လာကစားတဲ့ကျွန်တော်ရှုံးနေဆိုတော့စီးတီးကိုကျွန်တော်တို့ဘောနော်တကယ်လို့ဒါ၄နှစ်ဆက်ချန်ပီယံဖြစ်ဖို့မပေးခြင်းမှုဆိုလို့ရှင်အဲ့ဒီတွေ့တဲ့ညံ့ကြိမ်မှာညံ့ကြိမ်ဆုံးလို့ကျွန်တော်အနေနဲ့အနိုင်ရဖို့ကျွန်တော်ကြိုးပမ်းခဲ့ရမှာညံ့ကြိမ်ဆုံးလို့ကျွန်တော်ရှုံးနေခဲ့တယ်ကိုရီရခဲ့တဲ့ chance ကိုအသုံးမချနိုင်ခဲ့ဘူးဒါပဲလက်ရှိအာဆင်နယ်နဲ့တွေ့တဲ့အခါမှာလေပထမကြော့ကျွန်တော် 3-1 နဲ့ကျွန်တော်ရှုံးထားပြီးသားလက်ရှိဒုတိယကြော့မှာကျွန်တော်အာဆင်နယ်ကိုတားနိုင်မှုလိုတယ်မန်ချက်စတာစီးတီးဖလားရသွားရင်ဆိုတာမျိုးကဒါစီးတီးရဲ့ဘက်ကသူတို့ဒီချိန်နေတိဖလားရဖို့အတွက်သူတို့ထိုက်တန်နဲ့ခြေစွမ်းနဲ့ကြိုးပမ်းလာတာဆိုတော့ကျွန်တော်တို့အတွက်ဘာမှလုပ်လို့မရဘူးကိုရီထိန်းချုပ်လို့ရတဲ့အရာမဟုတ်ဘူးတကယ်လို့အာဆင်နယ်ရဲ့ဘက်ကလည်းဒီနေ့ပွဲစဉ်မှာနိုင်အောင်ကြိုးပမ်းလာမယ်ဆိုလို့ရှင်ကိုရီထိန်းချုပ်လို့ရတဲ့အနေအထားမျိုးလားဆိုတော့ဒါကတည်းကတော့မတူတော့ကျွန်တော်ထိမ့်ချုပ်လို့ရတဲ့အနေအထားဖြစ်သွားပြီ။မျောလင့်ချက်အများကြီးမရှိဘူးဆိုပေမဲ့ကိုနဲ့ထိတ်တိုက်တွေ့ရမှာဗျာ။ကိုနဲ့ထိတ်တိုက်တွေ့ရမှာဒီအသင်းကိုတကယ်ဖလားမရစေချင်ဘူးဆိုလို့ရှိရင်ရတဲ့နည်းနဲ့ကျွန်တော်ရအောင်ဒုက္ခပေးနိုင်မှုလိုတယ်။နော်အချိန်ကြီးကတော့နဲတာပေါ့။ဒါပေမဲ့လို့ပေါ့နော်။ဒီဟာဒီကျွန်တော်ဟိုသင်းဖလားရဖို့ဒီသင်းဖလားရဖို့ဟိုသင်းဖလားရမှာစိုးတယ်ဒီသင်းဖလားရမှာစိုးတယ်ဆိုတာမျိုးတဲ့ကိုကုံတိတ်ခါအတွက်နော်ကျွန်တော်တိုက်ရမှာပဲ။ဒီဟာဒီမှာအသင်းဟာဘာတိတ်ခါမှမရှိတော့လို့အောင်ကိုဖြစ်နေပြီ။ဟုတ်တယ်မလားဘာသိခါမှမရှိတော့လောက်အောင်ကိုဖြစ်နေတဲ့အနေအထားမှာကျွန်တော်တို့အာဆင်နယ်ကိုเนาะကျွန်တော်တို့သိခါပိုင်းရတော့ကျွန်တော်ကစားနိုင်မှရမယ်เนาะသိခါပိုင်းရတော့ကျွန်တော်ကစားနိုင်မှရမယ်ဆိုတော့ဒီအာဆင်နယ်ကိုနိုင်ပြီးတော့အာဆင်နယ်ဖလားရဖို့မရဘူးမန်ချက်စတာစီးတီးဖလားရဖို့မရဘူးဒါတွေဟာသူတို့နှစ်သင်းသူတို့တရာဒီလုံးနီးပါးဖလားရအောင်ကြိုးပမ်းလာကြတာဖြစ်တဲ့ကိုရီးယားထိန်းချုပ်မှုအောက်ကလွတ်သွားပြီသို့တော့ကျွန်တော်တို့ကထိတ်တိုက်တွေးတဲ့အချိန်မှာတော့ဒီမှာကျွန်တော်တို့ဂုံသိခါအတွက်တော့ကျွန်တော်တို့ကြိုးပမ်းမှရမယ်ကြိုးပမ်းမှရမယ်လေဘာဦးတင်နဲ့မန်ချက်စတာယူနိုက်တက်ကြားမှာဘယ်အသင်းကဘလောက်ထိပဲစုပ်ပြတ်နေပါစေနောက်ထပ်တသင်းကဘလောက်ပဲတိုင်ပက်နေဘလောက်ကောင်းနေပါစေနှစ်သင်းတွေ့ရင်အမြဲတမ်းတိုင်ပက်ကြရတယ်လို့ပဲအဲ့ဒီအရာကိုကျွန်တော်တို့ကဖန်တီးနိုင်မှရမယ်လက်ရှိ Eric Ten Hag ရဲ့လက်အောက်မှာတော့ကျွန်တော်တို့ဒီယာဒီမှာစံချိန်ကြီးအများကြီးကျိုးနေကြပါဗျာစံချိန်ကြီးအများကြီးကျိုးနေကြဆိုတော့ထ
ထပ်ပြီးတော့ကြိုးမလားပေါ့နော်အာဆင်နယ်နောက်ဆုံးကစားကြတဲ့ဦးထွက်ဖို့ပွဲစဉ်ကျွန်တော်မြင်မှာတော့သူတို့အရှုံးရလက်တွေကြီးထွက်ပေါ်ခဲ့တာထပ်ပြီးတော့ကျွန်တော်ကြိုးမလားပေါ့ကြိုးဖို့ကလည်းအချိန်ကြီးများနေတယ်ဘာလို့လဲဆိုတော့ကစားမတွေကိုအဲရစ်တန်ဟာကိုသူဘသူတွေပဲဖြစ်ဖြစ်ပေါ့နော်အသင်းဘက်ကကျွန်တော်အာဆင်နယ်ကိုဂုံသိက္ခာပိုင်းအရာကျွန်တော်တို့အနေနဲ့ရှင်ကစားနိုင်မှကျွန်တော်ရှင်ကစားနိုင်ဖို့ကျွန်တော်ချူပန်းဖို့လိုတဲ့ရှင်ကစားနိုင်ဖို့ဆိုတော့ကသူတိုက်ကိုတိုက်ဆိုတာမျိုးထက်ကျွန်တော်တို့ပေါ့နော်အာဆင်နယ်ကိုတက်နိုင်တဲ့ဘက်ကဒုက္ခပေးဖို့အာဆင်နယ်အိုးထွက်ဖို့မှာလာပြီးတော့အနိုင်သုံးမဲ့ယူသွားတာမျိုးကိုကျွန်တော်မမြင်ရဖို့ဒါကိုကျွန်တော်တို့ကချူပန်းဖို့လိုတာဟုတ်တယ်နော်ချူပန်းဖို့လိုတာဆိုတော့ထိတ်တိုက်တွေ့နေတုန်းမှထိတ်တိုက်တွေ့တဲ့အသင်ကိုကျွန်တော်ကဒုက္ခပေးရမှာဖလားရခြင်းမရခြင်းဒီကျွန်တော်တို့အနေနဲ့ကိုမကောင်းအောင်မလုပ်နိုင်ခဲ့တာကျွန်တော်တို့လက်ရှိတိုင်ပက်နေတာဆိုတော့ကျွန်တော်တို့ဘာထိန်းချုပ်လို့ရမှာလဲကျွန်တော်ကြားရပါတော့ကျွန်တော်တို့ Arsenal Manchester United ဆိုတာကဒီနှစ်သင်းကြားထဲမှာပြိုင်ဆိုင်မှုကကျွန်တော်တို့အနေနဲ့တအားကိုခါတီးလွန်ပါတယ်။ဟောကျွန်တော်တို့ဒီပရိသတ်ကြီးချားမှာဆိုလို့ရှိရင်လည်းဘယ်လောက်ထိတောင်မှမုန်းတီးကြတယ်လဲကျွန်တော်တို့တွေးနိုင်တယ်လို့အသင်းနှစ်သင်းကြားမှာဆိုလို့ရှိရင်လည်းအခုမှမဟုတ်ရှင်းနှစ်တီးကလေးကကျွန်တော်တို့ပေါ့နော်ပြိုင်ဆိုင်မှုတွေဒီတအားကိုကျွန်တော်တို့အနေနဲ့ခတ်ထန်ခဲ့ကြတာ။ဟောကျွန်တော်တို့ဒီပေါ့နော်ဒီ2000ခုနှစ်ဝန်းကျင်တွေပဲကျွန်တော်တို့ကြီးကြီးနောက်ပိုင်းနှစ်တွေပဲဖလားဘသူမှန်ပရီးမီးယားလိမှာဖေဗရီမဖြစ်ဘူးဆိုတဲ့ကာလတွေကိုပဲကျွန်တော်တို့ကြီးကြီးဒီနှစ်သင်းတွေးရင်ဘယ်လိုမှန်ကိုကျွန်တော်တို့အနေနဲ့ဒီလီဗာပူးနဲ့ယူနိုက်တက်ဂျားထဲမှာတော့မဟုတ်တော့လဲပဲပေါ့ဗျလက်ရှိမှာဆိုလို့ချင်းအာဆင်နယ်နဲ့ယူနိုက်တက်ရဲ့ဂျားထဲမှာဆိုလို့ချင်းနေပဲအရန်ပြိုင်ဆိုင်မှုမုန်တီးမှုတွေအများကြီးရှိခဲ့တဲ့ကာလတွေရှိတယ်မှာရိုင်းကွင်းပီရာခေပုံစံမျိုးတွေတို့အဲ့တော့เนาะဒါကြောင့်ဘာလို့လက်ရှိလောလောဆယ်မှာဆိုလို့ချင်းမန်ချက်စတာယူနိုက်တက်ကဒီပွဲမှာအာဆင်နယ်ကိုဒုက္ခပေးနိုင်ဖို့အခွင့်အရေးအများကြီးမရှိဘူးနှစ်သင်းဂျားထဲမှာအချိန်တွေအရန်ကွာဟနေတယ်တော်တော်ကျွန်တော်တို့ဟာ United ဆိုတဲ့ဂုံသိက္ခာပိုင်းအရာတော့ကျွန်တော်တို့အနေနဲ့တက်ထန်နေမှကျိုးပန်းမှုလိုတယ်။ကျိုးပန်းနေတဲ့ကြားကနောက်ဆုံးမှအာဆင်နယ်နိုင်သွားတယ်ပြဿနာမရှိဘူး။အနည်းဆုံးတော့ကိုရီကျိုးပန်းခဲ့သေးတယ်။အခုအားကြီးကကျွန်တော်တို့ဘောနော်အဖက်ဖက်ကအာဆင်နယ်ကိုဘယ်လိုမှရှင်ကစားလို့ရတဲ့အနေအထားတခုမဟုတ်တဲ့အခါမျိုးတွေမှာအသင်းပတ်ဝန်းကျင်မှာလည်း negative ကျွန်တော်တို့ဘောနော်အတန်ဒီတောက်လျှောက်ထွက်တယ်။နီးပြားနဲ့ကစားမတွေရဲ့ဂျာမာတွေအတန်ဒီတောက်လျှောက်ထွက်တယ်။နော်ပရိသတ်တွေရဲ့ကျွန်တော်ဂျာမာတွေအတန်ဒီတောက်လျှောက်ထွက်တယ်တဲ့င်းစာတွေကလည်းကျွန်တော် negative ဟာတွေကျွန်တော်တောက်လျှောက်ထွက်တယ်ကျွန်တော်တောက်လျှောက်ဆိုလို့အသင်းပတ်ဝန်းကျင်မှာဘာမှကောင်းတာရှိမနေဘူးဒါကြောင့်မို့တော့ကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်လို့ဘယ်လိုပြောမလဲအာဆင်နယ်လိုအသင်းကိုဒီလိုဒီလက်ရှိခြေစွမ်းနဲ့အာဆင်နယ်လိုအသင်းကိုအိမ်ဝင်းမှာလက်ခံကစားမှာတော့မလွယ်ဘူးပေါ့ဗျာဒါပေမဲ့လည်းအိမ်ဝင်း Old Trafford လည်းဖြစ်တယ်ပရိသတ်ပေါင်း 9,000 ခွဲကျော်လည်းလာကြည့်မဲ့ပွဲစဉ်မျိုးမှာကျွန်တော်တို့ဟာပရိသတ်တွေကိုကျွန်တော်တို့ဒုက္ခပေးလို့မဖြစ်ပါဘူးတရားဒီလိုနေပါကျွန်တော်ပရိသတ်တွေကိုဒုက္ခပေးလာတာပဲအရာဒီလုံးဒီပါဒီတင်ဟာကျွန်တော်ပြိတ္တတိကိုကျွန်တော်တောက်ချောက်ဒုက္ခပေးလာတာဟုတ်တယ်မလားနော်ဒုက္ခပေးလာတာဘာမှလည်းကျူပန်းကြခြင်းစိတ်လည်းကျွန်တော်မတွေ့ရသလိုဘာမှလည်းတိုးတက်ကောင်းမွန်လာတဲ့စိတ်လည်းကျွန်တော်မတွေ့ရဘူးဆိုတော့ကျွန်တော်ဒီပွဲကတော့အသင်းအနေနဲ့အာဆင်နယ်ကိုတက်နိုင်တဲ့ဘက်ကနေဒုက္ခပေးနိုင်ဖို့ကျွန်တော်ကျူပန်းသွားမှာအာဆင်နယ်ကိုဒုက္ခပေးနိုင်တယ်လို့မန်ချက်စတာစီးတီးကလင်းနေစားလိုက်ဘာဖြစ်တယ်ညာဖြစ်တယ်မဟုတ်လေစီးတီးကလက်ကျန်ပွဲစဉ်တွေနိုင်သူတို့ပဲရမှာပဲသူတို့လုံးယူခဲ့လို့သူတို့ဒီလိုအခြေအနေကိုရောက်လာတာကျွန်တော်ဘာမှထိန်းချုပ်ပိုင်ခွင့်ရှိတော့တာမဟုတ်ဘူးအဲ့မဲ့အနည်းဆုံးတော့ကိုပြိုင်ပဲအတင်းတင်းကိုကျွန်တော်ကဂုံသိက္ခာပိုင်းအရာပဲဖြစ်ဖြစ်တောက်လျှောက်ဆိုလို့ကျွန်တော်တို့အနေနဲ့ဒုက္ခပေးနေမှာရမှာ။အဲဆိုတော့နိုင်ပွဲရဖို့ဒီအဝေးကြီးပါ၊တည်ရရဖို့ဒီအဝေးကြီးပါ။ဒါပေမဲ့လို့ out ဖို့မှာတော့ရုပ်ပြက်ဆင်ပြက်မဖြစ်ဘူး။ဒါမှမဟုတ်ဆိုလို့ရှိရင်ပြိုင်ဘက်ကိုဒုက္ခပေးနေဖို့လည်းကျွန်တော်ကြိုးပမ်းမှာပဲ။ကစားသမားတွေကနီးပြကောပို့ပြီးတော့ကောင်းမွန်တဲ့ချင်းကဲမှုတွေကျွန်တော်မြင်ရဖို့မျှော်လင့်နေတယ်။ကစားသမားတွေရဲ့ဘက်ကလည်းလုံးဝကျွန်တော်တာဝန်ကြီးပွန်ထမ်းဆောင်ကြဖို့အမှန်ကန်ကြိုးပမ်းလာဖို့ကျွန်တော်မျှော်လင့်တယ်ဆိုတော့ Eric Ten Hag ကတော့ဘလူပွဲစဉ်မျိုးပဲဖြစ်ဖြစ်တရားဒီလုံးနီးပါအပြောင်းလဲတွေလုံးမထားဘူးဆိုတဲ့အခါကျတော့ဒီပွဲမှာလည်းသိအပြောင်းလဲတော့ဖြစ်လာဖို့မရှိဘူးပေါ့ဗျာဒါပေမဲ့လို့မတူညီတဲ့ Manchester United ကိုကျွန်တော်တွေ့ရဖို့လိုပါတယ်ဆိုတော့ထုံတဲ့တိုင်းပဲညီကိုတို့ရောဘလူမြင်ကြလဲဘလူကြလဲတွေထွက်ပေါ်လာမယ်လို့ထင်ကြလဲဒီနေ့ည Watch လောင်းအစီအစဉ်မှာကျွန်တော်ပြန်ပြီးတော့တွေ့ကြပါမယ်ကြည့်ရှုပါပေးတဲ့ညီကိုများအားလုံးကိုကျေးဇူးများကြီးတင်ပါတယ်